ရန်ကုန်မြို့ပြည်ထောင်စုတန်ရာရှိမစ္စတာပေါ်ဝစ်စတင်ကဟာဒီကနေ့မနေ့၈နှစ်ကရန်ကုန်နိုင်လှန်သာမြို့နယ်မှာရှိတဲ့အမေအခမဲ့ပညာဒါနအကြောင်းကိုတွားရောက်လေ့လာခဲ့ပါတယ်မစ္စတာပေါ်ဝစ်စတင်ကန်အနေနဲ့တိုင်းတရာမေးပညာဒါနကျောင်းရဲ့ပညာရေးဖွံ့ဖြိုးတိုးတက်မှုတွေကိုအကူအညီပေးဖို့အတွက်အခုလိုလာရောက်လေ့လာခဲ့တာလည်းဖြစ်ပါတယ်။ဒါပြင်သူဟာကျောင်းသားမိဘတွေနဲ့လည်းတွေ့ဆုံခဲ့ပါတယ်။ချစ်ခရီးရဲ့ပတ်ရကြားကြိုးရင်ဟုတ်ကူမှာပဲလွတ်လိုက်ရင်ကောင်းတယ်။အားရဝင်ကိုယ့်ကျောင်းခန်းတစ်ခန်းရောက်ရတယ်။စီဗီရာတို့ချင်းချေကာယောလက်ပတ်နဲ့တော့ဝန်ကလပ် Yes. Yes.ဒီအမေခမဲ့ပညာဒါနကျောင်းနဲ့ပတ်သက်လို့မစ္စတာပေါ်ဝစ်စတင်ကန်ရဲ့မေးမြန်းချက်တွေကိုမျိုးသားဒီမိုကရေစီအဖွဲ့ချုပ်မှဦးနိုင်နိုင်ဒေါက်တာမျိုးအောင်အပါအဝင်ပြည်တော်စုဒီမိုကရေစီပါတီဥက္ကဋ္ဌဟောင်းကုဖြိုးမင်းသိန်းတို့ကလိုက်လံရှင်းပြပေးခဲ့ကြပါတယ်လန်ဒါယာအမေအခမဲ့ပညာဒါနကျောင်းဟာကျောင်းမနေနိုင်ကြတဲ့မရှိစင်ရသားကလေးတွေအတွက်အဓိကထားရည်ရွယ်ပြီးဖွင့်လှစ်ထားတာဖြစ်ပါတယ်လန်ဒါယာအမေအခမဲ့ပညာဒါနကျောင်းကိုအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ထွေထွေတွေ့ရင်မှုတောင်းဆန်းစုကြည်ရဲ့ညွှန်ကြားချက်နဲ့2012ခုနှစ်ဇန်နဝါရီလ18ရက်နေ့မှာစတင်ဖွင့်လှစ်ခဲ့တာဖြစ်ပါတယ်